မင်္ဂလာပါ RDS ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ A နဲ့စတဲ့ verb form များ part 5အပိုင်း9လေးကိုဆက်ကြည့်ရအောင်နော် Okay ပထမဆုံးတစ်လုံးကတော့မြန်မာလိုတက်ဝင်လှုပ်ရှားသည်တက်ဝင်လှုပ်ရှားသည်ကို English လို verb form ကနေစကြည့်မယ် animate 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 verb 2လေးကိုကြည့်ရအောင် verb 2လေးက verb 1ကို d ပေါင်းလိုက်ရင်ရပြီနော် animated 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 verb 3လေးကိုဆက်ကြည့်မယ်နော် verb 3လေးကကြတော့ verb 2နဲ့စလုံးပေါင်းအတန်ထွက်အကုန်တူတယ် okay ကြည့်လိုက်ရအောင် animated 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 okay ဘာဖိုင်ကြီးလေးကိုဆက်ကြည့်ရအောင်ဘာဖိုင်ကြီးလေးက animating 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 ရမယ်နော်အတန်ထွက်တစ်ခေါက်ပြန်ပြောကြည့်မယ် verb 1 animate verb 2 animated verb 3 animated verb ing animating မြန်မာလိုကတက်ဝင်လှုပ်ရှားသည် Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကမြန်မာလိုကြေညာသည်တဲ့ကြေညာသည်ဆိုတာဆရာတို့သတင်းကြေညာတာကိုပြောချင်တာနော်verb 1လေးကစကြည့်ရအောင် anounce announce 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 verb 2လေးကိုဆက်ကြည့်မယ် verb 2က verb 1ကို d ပေါင်းလိုက်ရင်ရပြီနော် announced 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 verb 3လေးကိုဆက်ကြည့်မယ်နော် verb 3က verb 2နဲ့တူတူပဲ announced announced ပြန်ပေါင်းမယ် announced ဘာဖိုင်ကြီးလေးကိုဆက်ကြည့်ရအောင်နော် announcing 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 မြန်မာလိုကြေညာသည်အတန်ထွက်လေးတစ်ခေါက်ပြန်ပြောကြည့်မယ် verb 1 announce verb 2 announced verb 3 announced verb ing announcing okay နောက်တစ်လုံးကိုဆက်ကြည့်ရအောင်နောက်တစ်လုံးကမြန်မာလိုအဖြေပေးသည်တဲ့အဖြေပေးတာကို English လို verb 1ကစကြည့်မယ် answer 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 verb 2လေးကိုကြည့်မယ်နော် answered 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 verb 3လေးကိုဆက်ကြည့်မယ် verb 2 verb 3စလုံးပေါင်းအတန်ထွက်အတူတူပဲနော် answered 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 ဘာဖိုင်ကြီးလေးကိုဆက်ကြည့်မယ်ဘာဖိုင်ကြီးလေးကတော့ answering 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 မြန်မာလိုကအဖြေပေးသည်အတန်ထွက်တစ်ခေါက်ပြန်ပြောမယ် verb 1 answer verb 2 answered verb 3 answered verb ing answering okay နောက်တစ်လုံးကမြန်မာလိုတောင်းပန်သည်တဲ့တောင်းပန်တာကို English လို verb 1ကနေစကြည့်မယ်နော် apologize apologize
ဒီနေရာမှာသတိထားရမှာကဇက်ကိုမြန်မာနိုင်ငံမှာကတော့ဇက်လို့ပဲဖတ်တယ်နိုင်ငံတကာက Z လို့ဖတ်တယ်เนาะဒါလေးတော့သိထားရမယ် Okay စာလုံးပြန်ပေါင်းကြည့်မယ် APOLOGIZE apologize ပြန်ပေါင်းမယ် APOLOGIZE apologize ပြန်ပေါင်းမယ် APOLOGIZE apologize ဘတ်ဒူလေးကိုကြည့်ရအောင် APOLOGIZED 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 ပြန်ပေါင်းမယ် APOLOGIZED apologized ဘတ်3လေးကိုကြည့်ရအောင်ဘတ်2ဘတ်3စလုံးပေါင်းအတန်ထွက်တူမယ်နော် APOLOGIZED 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 ပြန်ပေါင်းမယ် APOLOGIZED apologized ဘတ်ပိုင်းကြီးလေးကိုကြည့်မယ်ဘတ်ပိုင်းကြီးလေးကတော့ APOLOGIZING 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 မြန်မာလိုတောင်းပန်သည်အတန်တော့တစ်ခေါက်ပြန်ပြောကြည့်မယ်နော် Verb 1 apologize Verb 2 apologized Verb 3 apologized Verb ing apologizing Okay နောက်ဆုံးတစ်လုံးကိုကြည့်ရအောင်နောက်ဆုံးတစ်လုံးကမြန်မာလိုထွက်ပေါ်လာသည်တဲ့အဲ့တော့မြေကြီးကနေပြီးတော့အပင်ပေါက်လေးထွက်လာတာဒါမျိုးကိုပြောချင်တဲ့အခါမှာသုံးတယ်နော်Verb 1ကနေစကြည့်မယ်နော် APPEAR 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 Verb 2လေးကိုကြည့်မယ် APPEARED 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 Verb 3လေးကိုစကြည့်ရအောင်နော် APPEARED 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 ဘာဘာအင်ဂျီလေးကိုကြည့်မယ် APPEARING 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 မြန်မာလိုကထွက်ပေါ်လာသည်အတန်ထွက်လေးတစ်ခေါက်ပြန်ပြောကြည့်မယ် Verb 1 appear Verb 2 appeared Verb 3 appeared Verb ing appearing ရမယ်နော် Okay အစားကနေအတန်ထွက်လေးတစ်ခေါက်ပြန်ပြောကြည့်မယ်အတူတူလိုက်ဆိုပြီးနော်ပထမဆုံးတစ်လုံးကတပ်ဝင်လှုပ်ရှားသည် English လို Verb 1 animate Verb 2 animated Verb 3 animated Verb ing animating နောက်တစ်လုံးကတော့မြန်မာလိုကြေညာသည် Verb 1 announced Verb 2 announced Verb 3 announced Verb ing announcing Okay နောက်တစ်လုံးကတော့မြန်မာလိုအဖြေပေးသည် English လို Verb 1 answer Verb 2 answered Verb 3 answered Verb ing answering ရမယ်နော်နောက်တစ်လုံးဆက်ကြည့်ရအောင်မြန်မာလိုကတောင်းပန်သည် English လို Verb 1 apologize Verb 2 apologized Verb 3 apologized Verb ing apologizing Okay ဆက်ကြည့်ရအောင်နောက်ဆုံးတစ်လုံးကမြန်မာလိုထွက်ပေါ်လာသည် English လို Verb 1 appear Verb 2 appeared Verb 3 appeared Verb ing appearing ရမယ်နော် Okay ဆရာတို့ဒါဆိုလို့ရှိရင်တော့ part 5လေးပြီးသွားပြီဒီ part 5ကိုဒီမှာရပ်ထားခဲ့မယ်နောက်ထပ်သင်ခန်းစာဗီဒီယိုတွေရောက်ရင်ပြန်ဆောင်ကြမယ်နော်